ကျဟဲရင်ငားရင်ချင်းဝဲယူချင်းထိနေသောရှောက်ရည်ကိစားရက်နယ်ပတ်သက်ပြီးဥဝင်းမင်းဒေါအောင်စန်းစုကြည်တို့ကိုအဂတိလိုက်စားမှုတက်ဖြတ်ရေးဥပဒေနဲ့တရားစစ်ဆိုထားတဲ့အမှုတွေကအမှုတော်မှုကိုမိလ30ရဲကဆစးခဲ့ကြအောင်သိရပါတယ်။ယုံချင်းမှ ကျဟရင်ငားရရင်ဝယ်ယူခြင်းတို့နဲ့ပတ်သက်ပြီးဆွေးဆော်ထားတဲ့ရာဇဝတ်ကြီးအမှုအမှတ်46 47 48 49နဲ့90တို့တဲကရာဇဝတ်ကြီးအမှုအမှတ်48နဲ့ပတ်သက်ပြီးတရားလိုဖြစ်သူအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်မှဦးအောင်ခန့်ကိုစွပ်စွဲခံရသူများရဲ့အရှိနေများကအပြန်လန်စမေးခဲ့ကြအောင်အမှုနဲ့ပတ်သက်ပြီးထပ်ပေါ်လာတဲ့သတင်းများရ त्या ရပါတယ် ဒါအပြင်အခုယုံချိမှာရာဇဝတ်ကြီးအမှုအမှတ်၄၉နဲ့ပတ်သက်ပြီးအစိုးရနဲ့ကုမ္ပဏီကြားဆောင်ရွက်ခဲ့တဲ့စာချုပ်စာတမ်းတွေကိုတရားရုံးသို့တင်ပြရမှာဖြစ်ပေမယ့်လည်းအစလက်များမပြည့်စုံခြင်းကြောင့်လာမည့်ယုံချိမှာသာတင်ပြရန်ပြန်လည်ချင်းဆိုခဲ့ကြောင်းအမှုနယ်ပတ်ပြီးထပ်ပေါ်လာတဲ့သတင်းများရ त्या ပြပါတယ် နိ S <S ုင်ငံရေးရာသူလက်ရှိဖြစ်ခဲ့စဉ်ကရဟတ်ရင်ငားယံချင်းဝယ်ယူခြင်းနဲ့ထင်းသေးသောရှောက်ရှောက်ရေးကိစားရများတွင်၎င်းတို့ရဲ့လုံပိုင်ခွင့်အခွင့်အာဏာကိုအသုံးပြုပြီးဗဏ္ဍာရေးစီမံစည်းကမ်းများကိုလိုက်နာဆောင်ရခြင်းမပြုဘဲရုံးတွင်းစာအစဉ်စင်ဖြင့်ဆက်လက်ဆောင်ရွက်ရန်ခွင့်ပြုပေးခဲ့တာကြောင့်နိုင်ငံတော်ရဲ့ဗဏ္ဍာငွေကြီးများနင်းအောင်ဆိုးရှုံးကြရခြင်းကြောင့်ဥပဝိမြစ်တဲ့ဒေါံဆန်းစုကြည်တို့အားအကြံလိုက်ဆမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွပ်ထားတဲ့အမှုငါးမှုရှိကြအောင်အမှုနဲ့ပတ်သက်ပြီးထပ်ပေါ်လာတဲ့သတင်းများယတိရပါပါတယ် ရေဟရင်ခါရင်ချင်းဝယ်ယူချင်းထေတဲ့ဆောက်ရှောက်ရည်ကိစားရံများနဲ့ပတ်သက်ပြီးဥဝင်းမြင်းနဲ့ဒေါန်ဆန်းစုကြီးတို့ကအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေများနဲ့တရားစွပ်ထားတဲ့အမှုများအားဇွန်လ6ရက်နေ့မှထပ်မံရုံးထုတ်စစ်ဆေးရန်ချင်းဆိုထားကြောင်းနဲ့အမှုတွေများကြီးစံမာကြီးကောင်းမွန်ကြောင်းလည်းအမှုနဲ့ပတ်သက်ပြီးထပ်ပေါ်လာတဲ့သတင်းများရယူရပါတယ်